အားလုံးပဲမင်္ဂလာပါဘိုးဘောက် YouTube Channel ကနေပြီဆိုတော့ကျေးဇူးပါတယ်ကျွန်တော်ဒီနေ့ဖတ်ကြားပေးမှာကတော့ဆရာရန်ကုန်ပါဆွေရေးတဲ့နတ်ဟာဘီဆိုတဲ့စာအုပ်ပဲဖြစ်ပါတယ်အပိုင်းစနစ်ကိုဆက်လက်ဖတ်ကြားပေးသွားမှာဖြစ်ပါတယ် JW ရေးနားဆင်အားပေးကြပါဦးခင်ဗျာနတ်ဟာဘီဒီရဲတံမော်ဟိုက်တော်အသက်ရှူခြင်းနဲ့အတူရာကြီးကြီးမျက်နှာအနီးသို့ကပ်၍နာကြီးတန်ဖြင့်ပြော၏အသက်မရှူတော်နိုင်မီဖြစ်သဖြင့်ထိတ်လန့်ရဲ့ရှိသောအရာရှိကြီးသည်နာဟာဘီ၏ပြောတံကိုအလုံးနားလေ၏တကယ်လည်းဖြစ်နိုင်သည်ဟု၍ပို၍ထိတ်လန့်၏ထိုစဉ်ဘာကြိုင်သောအိုင်းမကြီးကမိမိလယ်မျိုးကိုစုတ်ကင်လျက်မိမိတကိုယ်လုံးကိုဘယ်ပဲညာပင်ထိုးရန်လှုပ်ခါ၏ဤတွင်အလုံးထိတ်လန့်ကြောက်လွန်မည်ဖြစ်သောကြောင့်ဉာဏ်အဖြင့်မပြီမသအောင်ရင်မိမိတပည့်ကျော်များကိုရက်ဆိုင်ရန်လက်ကာ၏ဆိုရင်ကြီးသောတပည့်ကျော်တယောက်သည်ရံရံများရှိစီရန်ဟုသောကိုသတိမရသောပင်အရာရှိကြီးလက်ကမြင်နေစဉ်နဟဘီဥကောင်ကိုတနတ်တင်ဖြင့်ရိုင်လဲလိုက်၏လဲကြသောနဟဘီသည်အရာရှိကြီးလယ်မျိုးကိုလက်မလွတ်ဘဲသတိမီမြော့သွား၏ဥကောင်၌သွေးလူလူဖြင့်သတိမီလျက်ရှိသည့်နဟဘီ၏လက်ထဲမှအရာရှိကြီးလယ်ဘင်းကိုယောက်ျားကြီးလေးယောက်တို့ကတပင်တပန်းဖြည့်ယူကြရ၏ရာရှိကြီးတပတ်တို့သည်သွေးလူးလူးနှင့်သတိမေမျောနေသောနာဟာဘီကြောပြင်ကိုတနတ်ဖြင့်ဆောင်ရံပြု၏ဟေးဟေးဟေးမလုံနဲ့မလုံနဲ့တေသွားလိမ့်မယ်တေသွားရင်ကျမအနေနဲ့ရှင်တို့ဘက်ကတတ်တည်မရနိုင်ဘူးဂလထိုင်ပေါ်မှာစီးကရက်တောင်မပြက်ထိုင်ကြည့်နေသောအမျိုးသမီးအတန်ဖြစ်၏မိမိကိုယ်တိုင်နာဟာဘီခုခံချက်ကိုခံလိုက်ရသောသူလက်နက်ကိုင်းသည်မကြည်ချမ်းသောမျက်နှာဖြင့်အမျိုးသမီးဘက်သို့လှည့်ကြည့်၏ကိစ္စမရှိပါဘူးအမလီဒီကောင်မကျွန်တော်တို့လက်ထက်မှာဘာမှမဖြစ်စေရဘူးအခုအတင်းကြီးကြီးပြီးလုံးလေးရဲ့ကြာမှသိမှာမလုပ်ပါနဲ့ဆိုလုံးခဲ့လေကျွန်တော်ဆရာကိုစကားပြောနိုင်အောင်သာမြင်မြန်ဝိုင်းပြုပြီးစမ်းပါအောင်အမမိမကြီးဆိုရင်တော့အတန်ကိုရည်သူမှမလွန်ဆန်ကြအရာရှိကြီးတပည့်တို့ဒီအရာကြီးကြီးရှိရတော့အလုံးဝိုင်းဝန်းရောက်သွားကြ၏အရာရှိကြီးကနေတော်ထိုင်တာရှိတယ်နဲ့အလုံးလှပကြုံမစွာဝတ်ဆန်းထသောအမမျိုးသမီးရှိရာသို့ရှင်းရွံစွာတည့်ကြည့်အကယ်လို့မစ္စတာကျော်သက်ရှိမှဒီလိုဖြစ်ရတာစိတ်မကောင်းပါဘူးအားလဲနာပါတယ်အရင်ဆိုင်တွေကြမှာရောက်နေရတော့အရင်ဆိုင်တွေလိုပဲဖြစ်နေတော့တာပဲရာရှိကြည့်သည်အတန်ကွဲကြည့်နိုင်ပေါ်ပြပြဖြင့်လောက်ကြံထားသောရေတံပါ၏မစ္စတာကျော်သက်သည်မိမိကလထိုင်မှထားရင်ရာရှိကြည့်ရှိသောခံ냐ထေဝါစွာရောက်လာ၏အိစာမရှိပါဘူးလေကျမဒီမိမကိုစကားတစ်ခွန်းလောက်မေးချင်လို့အခေါ်ခိုင်းတာပါကျမကပဲအာနာနေပါတယ်အခုမမေးတော့ပါဘူးကျမအန်ကဲစီကပဲသိချင်ပါတယ်ဒေါက်တာဟာဘာကြောင့်အဲ့ဒီရွာကိုမနေနိုင်မထိုင်နိုင်သွားချင်ရတာလဲဒေါက်တာနဲ့ဒီမိမကဆရာဝန်နဲ့သူနာပြုဆရာမအဖြစ်ပြင်းတခြားဘယ်လိုအဆက်အသွယ်ရှိခဲ့ဘူးတလဲဆိုတာအဲ့ဒါအမှန်သိချင်တယ်သူအင်တန်သွားကျင်တယ်ဆိုလို့အန်ကယ်တို့ကလိုက်ပို့ရတာပါပဲအန်ကယ်လည်းဘာမှမသိလိုက်ရပါဘူးမိမိလယ်ဘင်းကိုမိမိလမ်းတစ်ဖက်ပြင်ပတ်သက်နေနေရင်ရိုစီးလာသောချွေးပေါတို့ဖြင့်မသက်မသာရှိနေပုံသောရာရှိကြီးကိုမင်းဆက်ကျော်သက်သည်စူးဆိုင်ကြည့်ထို့နောက်ညနာလွဲလင်ရဲမောက်တန်တိုင်းများအကြမ်းမှညင်းရသောအဝေးရှိတောင်ပြာကြီးများကိုညှော်ငေး၏ထို့နောက်လာပါသောလက်ဆွဲအိတ်ထဲရှိအဘိုးထိုက်တန်လာသည့်ကာရန်ရွှေရောင် secret book ကိုထုတ်ယူလိုက်ပြီး secret တစ်လက်ကိုမင်းကြီးတောက်၏ဆရာဝန်ဆရာမအနေနဲ့ပြင်ဒေါက်တာနဲ့ဒီမိမအရင်တုန်းကဘယ်ခြေတိဆက်ဆံဘူးတလဲဘာကြောင့်ဒေါက်တာကိုတည်တည်တိဒီမိကလေးကတတ်လိုက်ရတာလဲဒီမိမရဲ့ရွာကဒီကိစ္စနဲ့ပတ်သက်ပြီးလူတွေကဘယ်လိုပြောနေကြသလဲအဲ့ဒါတော့အငယ်သိမှာပေါ့အမှုနဲ့ပတ်သက်လို့ပေါ့လေကျမကသိချင်တာလဲပါတယ်အငယ်မသိတာအမှန်ပါပဲဒီဘိန်းကူမရဲ့ရွာမှာတော့ဒေါက်တာကတော့ကိုတိတ်တိတ်ပုံမရရှိအောင်ကိုလာတာပဲလို့ပြောတယ်တရွာလုံးလူလူကကြားတယ်လို့လည်းသိရတယ်အဲ့ဒီနောက်တော့ဒေါက်တာနဲ့ဒီမိမတွေ့ကြပြီဒီမိမကဓာတ်နဲ့ထိုးတက်လိုက်တာပဲသူကမကြင်မနက်ဖြစ်ပြီးထိုးတာဖြစ်ချင်းဖြစ်မှာပေါ့မစ္စတာကျော်သက်ဒီ secret ကိုညှိ၍ပေါ်နေဤထို့နောက်ရာရှိကြီးမျက်နှာကိုစူးစိုက်ကြည့်ရမှပြုံးလိုက်တိတ်တိတ်ပုံမယာတရားဝင်ဖြစ်သွားမှလဲဒေါက်တာကစိုးရင်ရှာတဲ့ထင်ပါရင်မင်းဆက်ကျော်သက်သည်အတန်မထွက်ပင်အတန်ကြောင်အောင်ပြုံးနေ
ဒီမှာအငယ်ရဲ့ဒေါက်တာကိုသိကြတဲ့အတိုင်းလူတိုင်းကတော့ညုံမမဟုတ်ဘူးအငယ်တို့လောက်ကျန်စင်ထားတာဆိုရင်တော့ဖျက်ပစ်လိုက်ပါဒေါက်တာသွားနေကြကျေးစားမိမ့်မဲ့ရွှေတယောက်ကအချားအကြောင်းတစ်ခုခုကြောင့်တတ်တယ်ဆိုရင်ဟုတ်သေးတယ်မစ္စစ်ဂျော်ဒက်ကနောက်စကားကိုအင်္ဂလိပ်လိုပြော၏ထို့နောက်အရာရှိကြီးတပည့်တွေကအင်္ဂလိပ်စကားတက်ကျွမ်းသူပါလိမလားဟုအကဲခတ်သေး၏မတွေ့ရသေးနဲ့ညဘက်အိမ်သို့လာရန်အရာရှိကြီးကိုမှာကြ၍နှုတ်ဆက်ထွက်သွား၏။မင်းဆက်ကျော်သက်သည်မိမိရှေ့၌သွေးရုပ်စီးသောဥကောင်းဖြင့်မရှုမလလဲပြုံနေသောမိမပြိုထွားထွားကြီးကိုတွေ့ရ၏။ထို့နောက်အနီးဘက်သို့ကပ်လျင်မျက်နှာကိုတည်တည်ချာချာဟုန်ကြည့်၏။ကြောက်စရာကြီးပဲဒီကိုယ်လုံးအဖို့တွေနဲ့ကြမ်းကြမ်းတန်းတန်းကြီးဒါနဲ့တော့ယောက်ျားတွေကတော်တော်အံ့ဩဖို့ကောင်းတယ်။အန်ကင်ဒီမိမကိုသူ့နေရာနဲ့သူပြန်ထားလိုက်ပါ။နောက်ထပ်ဘာမှမလုပ်ပါနဲ့။မင်းဆက်ကျော်တဲ့ကြည်နေစင်ပါပဲ။နာဟီမျက်လုံးသည်တပြေးပြေးချင်းပွင့်လာ၏။ထို့နောက်မင်းဆက်ကျော်တဲ့မျက်လုံးကိုစူးစိုက်ကြည့်၏။ရှင်ပြောတာမှန်တယ်။ရှင်ယောက်ျားဟာရှင်ပေါ်မှာဘယ်လိုပြုမှုတယ်ဆိုတာမသိရပါပဲ။ကြောက်စရာကြီးဖြစ်တဲ့ကျမရဲ့ချင်းရင်းမှာတော့အင်မတန်အရှက်ကင်းကင်းနဲ့ရှေးကလေးကအလုတ်ကျွေးပြုတ်ွင့်တောင်းခဲ့တယ်ရှင်။အခုလည်းအဲ့ဒီလိုလာတောင်းတာပဲ။တောင်းဆိုလို့မရတော့တလေးဆန်တကောင်လုံးစော်ကားမော်ကားလုပ်တယ်။ကျမကိုအနိုင်ထက်ပြုခြင်းလို့မနိုင်နိုင်တော့ဘူးဆိုတာသိတော့ကျမအင်ကြီးကိုဆွဲဆုပ်ပြီးဒီမှာကြည်စမ်းနာဟာပြီးသည်မိမိအင်ကြီးကိုဆွဲလှက်ပြာ၏မိမချင်းချင်းပင်မမောအားကြွယ်ကောင်းသောရှင်အစုံ၌မင်းဆက်ကျော်တဲ့ဤညလုံးဆုံးသည်ငေးဆိုင်ကြည့်နေအခွန်နွားလိုက်သည့်ဘဲစိမ်းစောက်ကဲ့သို့ရှွှွှွှဆူဆူပြည့်တင်းလျင်ဤသူတစုံတယောက်ကမှမထီမတွေ့ဘူးသည်ကိုမိမွေးအလာနှင့်ဒင်းဒင်းရင်ကျော်ရှိနေသောရေတစ်ဖက်တွင်ကြီးမားသောသွားတံရကြီးနှင့်အတူဘူးရောင်ညိုမဲဆုပ်ပြဲနေ၏။ညာပီသည်အင်ကြီးကိုလက်နှစ်ဖက်ဖြင့်ပြန်ဖုံးလိုက်၏။ဒီလိုတံရမျိုးရလိုက်တဲ့မိမတယောက်ဟာဘယ်လိုတုံ့ပြန်မလဲဆိုတာရှင်စဉ်းစားကြည့်။ရှင်သီးဘိုးကကြောက်စရာကောင်းတဲ့အရင်မကြီးဟာကျေးစားမိမရွှင်မဟုတ်ဘူး။ကျေးစားမိမရွှင်နေနဲ့ပေါင်းသင်းကျင့်လာရတဲ့ရှင်ယောက်ျားကကျမကိုသူနဲ့အမြဲတမ်းဆက်ဆံနေကြမိမရွှင်နေလို့စော်ကားကြည့်လို့အခုလုံကြောက်စရာကောင်းတဲ့အရင်မကြီးရဲ့ကောက်ကွယ်မှုကိုခံသွားရတာပဲမိမိကဲတော့ပင်အင်္ဂလိပ်စကားဖြင့်ပိသတော်လဲစွာပြန်ပြောနေသောနန်းဟာဘီကိုမင်းဆက်ကျော်သက်သည်အလုံးမုံတီးသောမျက်နှာဖြင့်တိတ်တဆိတ်စူးစိုက်ကြည့်သူကြည်ရင်ယောက်ျားရင်းနဲ့ရှင်ပြိုင်တော်ပုတ်စင်ကကြောက်ဖွယ်ကောင်းလာသောအရင်မကြီးဖန်ဖန်အလုံးထင်သည်ပုံနေ၌မြင်ရသောရှင်းရှင်းခါကယောမကြောက်ထုတ်ရုတ်ထုတ်ကြီးကဲ့သို့အကျိုးစစ်ကြားလာသည်ကိုသတိထားမိလာ၏ထို့ကြောင့်လည်းပို၍ဝန်တိုစိတ်တွေပေါ်လာ၏မုံဒီတော်မျက်လုံးလေးတို့သည်တုံးနဲ့တူရှင်ပြိုင်ကြည့်ရမှာမင်းဆက်ကျော်သက်ကနှုတ်ခမ်းစွန်းတစ်ဖက်ကိုကော့တက်ယုံမြပြုံးလာ၏ထို့နောက်မျက်နှာကိုဇက်ကနေမော့ကြည့်လိုက်ပြီးလျှင်တစ်ဖက်သို့ခင်းချင်းစွာလှည့်ရ၏ဟေးဒီကောင်မကြီးဟာတွေ့ရမြင်ရချောက်ကိုက်နေတာပဲသူ့နေရာနဲ့သူမြဲမြဲဆွဲပို့လိုက်ကြစမ်းအိုယောင်မဆေးရုံကကွန်ပေါန်ဒါတယောက်ခေါ်ပြီးသူ့တန်ရာဆေးထည့်ပေးလိုက်။နာဘီသည်လက်နက်ကန်ချောင်းရော့တို့၏အလဲ၌သွေးတို့ဖြင့်ယူစီလာသောဥကောင်းမညွတ်စီပင်မိမိကိုယ်ကိုမိမိအစွမ်းကုန်အားခဲလျက်ပါသွား၏။မင်းဆက်ကျော်တဲ့သည်နာဘီမျက်စီရှိ၌ပျောက်ွယ်သွားသည့်အထိငြိမ့်သက်နေ၏။မိမိရှိမှထွက်သွားသည့်ကိုလည်းမလှုပ်ရှားသောကိုမလှုပ်ရှားသောမျက်နှာမလှုပ်ရှားသောမျက်လုံးတို့ဖြင့်ငြိမ့်သက်ကြည့်နေ၏။လူဝါဝလုံးသောအရင်မကြီးသည်မိမိကိုမတန်မရစော်ကားမော်ကားပြုတ်လုသွားသည်ဟုလည်းအသေးခိုင်အောင်နာကြည့်နေ၏။သို့သောမတန်မရလူကိုစကားဖက်ပြိုင်ပြောရန်မသင်တိုးတိတ်သောပင်သက်ကိုချူရှိုက်လိုက်ပြီးနောက်မင်းဆက်ကျော်သက်သည် secret လက်ကိုညှိတောင်းလိုက်သည်။အကန့်အသတ်ရှိသောတောပြန်အစစ်စစ်မြင်သောတောင်မြကြီးပေါ်ကနင်းမုံနင်းငွေတို့ကိုတည်ယူလာသောချမ်းမြေ့မြေ့လေပြီသည်။မင်းဆက်ကျော်သက်၏ချွေးဆုပ်နေသည့်မျက်နှာကိုဝင်ရောက်ပတ်ပြန်ဤအေးစိမ့်လာတော့လေသည်မင်းဆက်ကျော်သက်ကိုယင်ကိုအေးချမ်းမှုမပေးနိုင်ခင်မိမိတဲကိုရအိမ်သို့ရောက်တည်နေကိုလုံးမအမှန်ရှိ၌ရက်လျက်မင်းဆက်ကျော်သက်သည်မိမိကိုယ်ကိုမိမိကြည့်လာပဖြူဖြော်သောမျက်နှာစိတ်ရွှေကြောင်းမြေရနာတို့ဖြင့်ဖုံးလွှမ်းထားသည်ပါလျပြုံးနေသည့်ကိုညနာမျက်လုံးနား၌အဖိုးထိုက်တန်သောနိုင်ငံသားဖြင့်အလှခြေကရိယာများဖြင့်ခြေလေပြုပြင်ထားသောဥရောပတိုက်သူနှင့်မှားနိုင်အသွေးရောင်ကင်းသောပါပြင်ပေါ်၌နှင်းစီသွေးရောင်ချေမုတ်၏ပါလက်သောနှုတ်ခမ်းဆုံးကိုမိမိမျက်နှာနှင့်လိုက်လျောမည့်ပုံတံပေါ်အောင်နှုတ်ခမ်းဆေးစိုးဖြင့်ပုံဖော်၏
မျက်လုံးမျက်ကုံးတို့ကိုစူပွဲမရှိအောင်တောက်ပပေါ်လင်းစေ၏မျက်တော်များကိုထင်းကနေလှလီအောင်နှစ်ပင်သုံးပင်ပူလျက်ကောညွတ်စေ၏စူပွဲမရှိသောမျက်နှာအောင်၌စိန်ကြောတို့ဖြင့်ဖုံးလန်းထားသောကိုယ်သည်အယံမောင်းညီညွတ်စေသည့်ရှင်တူတင်းတူများကြောင့်ကြွရွာရှိကြုံလိုက်သောမိမိတစ်ကိုယ်လုံးသည်အပြစ်စူပွဲရာမရှိပင်တမတ်ပွဲပုံသွင်မျိုးကိုဆောင်သည်ဝိလုံဤဟုသောကိုယ်ပိုင်ပညာဤချင်းဖြင့်ဖာခင်ကလည်းမိမိတို့ခေတ်မိမိတို့အခါ၌ရတော့ရခဲ့သောဝင်းကြီးတူဖြစ်ရ၏ဥစ္စာငွေကြီးဆိုလင်းလင်းအပုံလိုက်သောဘာလျက်နှင့်မိမိသည်မိမိကြိုင်တဲ့တခေရသောယောက်ျားများ၏ဆွဲလန်းချစ်ခွန်မှုကိုမခံရမြင်အပြင်မိမိသည်မိသည့်ယောက်ျားကိုမဆိုအလွယ်တကူတွဲနိုင်၏သို့သောမိမိချစ်ခင်ရသောမိမိငယ်စဉ်ကမိမိမျက်နှာခင်ရသောမိမိနှင့်ကြောင်းနေပဲလည်းဖြစ်ခဲ့သောဒေါက်တာမင်းတင်၏အရေးတည်ယူလေမှုချင်းကိုလုံးဝမခံခဲ့ရ။ဒေါက်တာမင်းထင်နဲ့ပတ်သက်လာရင်မိမိသည်ဒေါက်တာတို့၏အလယ်၌၎င်းအပေါင်းအသင်းတို့၏အလယ်၌၎င်းတစ်ဖက်သက်တပိန်လိတ်မိမပိုးဖြစ်ခဲ့၏။အရှိတ်ကြောင့်ကင်းသူဖြစ်ခဲ့ရ၏။အကိုကြီးဒေါက်တာမင်းထင်သည်စိန်ခေါ်၏ပြေးလေသူတို့မိမိကလိုက်လေဝေးလေဖြင့်ဝေးသည့်ထက်ဝေးခဲ့၏။နောက်ဆုံး၌အချင်း၏နောင်ညိုးဖွဲမှုကိုခံရသောမိမိသည်အရှိတ်ကိုမငဲ့ကွက်၌ဘုံသင်ကိုလည်းမထောက်ထားနိုင်ပေလည်းညွန်ရာတို့ကိစ္စပြီးစေနိုင်ပြီမိဘကိုပါကဲ့၍ပူဇော်၏သို့သောဒေါက်တာမင်းထင်နှလုံးသားကကြောက်သားကဲ့သို့အေးဆက်မှကြောလာ၏ထာမင်းတို့တိုင်ဝိုင်းနဲ့ကိုနဲ့မဖြစ်ပါဘူးကွာမင်းတို့ဂုံကြီးတွေပညာကြီးတွေစီးပွားဝန်ကြီးတွေနဲ့မင်းတို့အလိုတဲကဒိဋ္ဌိကျဲဆိုတာတွေကိုကောင်းကောက်ဝယ်ယူလိုက်ရင်ရနိုင်ပါတယ်ရှက်စိတ်နာနာနဲ့ဒေါက်တာမင်းထင်ပါကိုဖျက်ကနေနေအောင်ချလိုက်မိတော့ကြောင့်မိမိလက်ချောင်းများသုံးရက်လောက်နာခဲ့ဘူး၏ထို့သည့်နောက်ဒေါက်တာမင်းထင်ကိုမတွေ့ရတော့မိမိ၏ချစ်စိတ်နာမှုကိုဒေါက်တာကျော်သက်အားဝယ်ယူလိုက်ခြင်းဖြင့်အစားထိုးဖြည့်ဆွမ်းရ၏ထို့ကြောင့်ဒေါက်တာကျော်သက်ကိုမိမိကချစ်၍မရမိမိကလည်းဝယ်ခြင်းမဟုတ်ဒေါက်တာကျော်သက်မိခင်လာရောက်သည့်နှင့်ကြုံကြိုက်သောကြောင့်အနာပြေဝယ်ယူလိုက်ခြင်းဖြစ်၏ထို့နောက်အကိုကြီးဒေါက်တာမင်းထင်ကိုအကျုံးပေးခဲ့ရသည့်နှင့်အမျှဒေါက်တာကျော်သက်ပေါ်ရင်လက်စားချေအနိုင်ယူခဲ့၏ဒေါက်တာကျော်သက်ကိုစိတ်ဆင်းရဲအောင်ပြုခဲ့၏ဒေါက်တာကျော်သက်ကမိမိကိုဆွဲလန်းလာပါသည်မျက်စိအောက်ကအပြောင်းမခံနိုင်ပါဆိုရင်မိမိအဖို့အယနာရှိလာ၏မိမိရသောအကိုကြီးမင်းထင်ကိုသတိရစိတ်နာတိုင်းမိမိအချက်သားကောင်ဖြစ်သောဒေါက်တာကျော်သက်ရှိ၌လူမျိုးစုံဖြင့်တွဲ၍လက်စားချေခဲ့၏မိမိအီလိုပြုသည်ဖြင့်ဒေါက်တာကျော်သက်မခံမရနိုင်ဖြစ်လျင်မိမိနှလုံးသား၌ရရှိလာသောတန်ရာသည်တက်တာသလိုရွှင်လန်းချမ်းမြေရ၏ဤချင်းရာသည်အခုမှမဟုတ်ခဲ့ကြောင်းဘူးပေါ်သလိုပေါ်လာရ၏ဒေါက်တာကျော်သက်သည်မိမိအားအကဲ၍ဆွဲလန်းချစ်ခင်ခြင်းမဟုတ်အကဲဆွဲလန်းချစ်ခင်လျောင်းဖန်ဆောင်နေသူသာဖြစ်၏အကဲစင်စစ်မိမိပေါ်အမိုးယူဆွဲလန်းနေသူမဟုတ်မိမိငွေကုန်နှင့်ရရှိလက်တန်သောအခွင့်အရေးကောင်းများကိုအမိုးယူဆွဲလန်းနေသူဖြစ်ခဲ့၏ဒေါက်တာကျော်သက်အမိုးယူတကယ်ဆွဲလန်းခဲ့သောသူကမိမိဟုအရင်ကောင်မကြီးနန်းဟာပြီမစ္စကျော်သက်၏မျက်နှာ၌ဝန်ကြုံမုန်းတီးသောအရေးရောင်ပေါ်လာ၏ထို့စဉ်အိမ်ရှိ၌မိမိကိုတွေ့ခြင်းသည်ဧည့်သည်ရောက်နေကြောင်းအကြောင်းကြားလာ၏မစ္စကျော်သက်သည်ခတ်ချော်လျက်ရှိသောမိမိမျက်နှာကိုပေါင်နာဖြင့်ဖုံးပြီးလျက်အိမ်ရှိသို့ထွက်၏မိမိအားကြောခိုင်းပြီးလျက်ထိုင်နေသူကိုမြင်ရသည်နှင့်ရှင်းခုံလာ၏သူအကြောင်းကိုတွေးမိသလိုမိမိမျက်လုံးကလှည့်စားခြင်းလားတကယ်ပေပဲလားပေါ်လိုက်သောယင်ဖြင့်အသက်မရှူပဲတလဲခြင်းတို့၏မျက်နှာကိုမြင်လိုက်ရသည်နှင့်နှလုံးသွေးသည်ပြတ်သွားသည်ဟုထင်ဤသို့မှမမျောလေသောဤသို့မှမကြုံကြိုက်နိုင်သောဝိတုဆန်စွာတိုက်ဆိုင်လွန်လာသောအကိုကြီးဒေါက်တာမင်းထင်အကိုကြီးအိုးအကိုကြီးမစ္စကျော်သက်သည်ဆက်၍စကားမပြောနိုင်မီမျက်ရည်ဝိုင်းသောမျက်လုံးဖြင့်ငိုမလို့ရေမလို့ကြည်ရေးဖက်တော်မီကဲ့သို့လက်နှစ်ဖက်ဖြင့်ပြင်ဆင်အကိုကြီးထားစီကိုလာတယ်နော်အခုထားလေဒုက္ခတစ်ခုနဲ့ဒုက္ခတစ်ခုနဲ့ရင်ဆိုင်နေရတယ်လေဒေါက်တာမင်းတင်သည်မစ္စကျော်သက်ကိုတည်ငြိမ်သောအပြုံးဖြင့်တုံ့ပြန်ကြည်သောနောက်နေရာမှထား၍မင်းဆက်ကျော်သက်၏လက်ကိုလမ်းကင်လျက်မိမိရှိနိုင်ရှိသောကလက်ထိုင်တွင်လမ်းထိုင်စေ၏သောနောက်မိမှုမတို့၏ရိုးရာအဝတ်ဖြင့်မဝင်မဲရနေသောအမျိုးသမီးတစ်ယောက်ကိုလက်ပြထိုင်စေ၏မင်းဆက်ကျော်သက်သည်အဆိုပါမိမှုမကိုယခုမှသတိထားမိလျင်ရောရှာစူးစမ်းသောမျက်နှာဖြင့်မျက်လုံးဆွေကြည့်၏
ရောင်ရမင်းထင်သည်ဒီမျက်လုံးဒီကြည့်မျိုးကိုတွေ့ရပြန်သောကြောင့်ယုံညင်ညင်ပြုတ်၏ကိုနေနဲ့တဲတော်မြင့်ကြီးနောက်ရွာကိုရိုးရိုးမိတ်ဆွေကလေးတွေပါမင်းဆက်ကျော်သက်ကရောင်တော်ပြုံးရောင်ပြင်းပြင်းနေရာမှထား၏ထားကလည်းဘယ်လို့မှမမေ့ရမပြောရသေးပါလားမင်းဆက်ကျော်သက်သည်ရောင်ရမင်းထင်ဤတုံ့ပြန်မည်စကားကိုမဆောင်နိုင်ပင်အနိုင်ဖြင့်အတွင်းသို့ဝင်ရောက်ပြီးနောက်သူအရက်ထွက်လေမော်သီးများကိုပကံများဖြင့်ထည့်၍သွဲပေါ်သို့လာချရင်ဟာ၏။ဒါဖြင့်အကိုကြီးမင်းထင်နေတာဒီပိန်ကူးတွေရဲ့ရွာပေါ်။ဟုတ်တယ်။ဒါပေမဲ့ဟိုနေ့ကကိုမရှိဘူး။ငကွန်ရွာနန်းမှာရှိတဲ့ခုံးကြောက်ကူတဲ့ကိုရောက်နေတယ်။ကိုတပည့်ကလားကလေးကဟောဒီမင်းဝဲနဲ့လိုက်လာပြီးပြောမှသိရတာ။ဒါပေမဲ့ဒီလိုဖြစ်ပျက်ကြတာသားတို့နဲ့မှမသိဘူး။ဒီရောက်မှဖဲဝင်ကြီးကသတင်းစာထဲမှာပါတယ်ဓာတ်ရုလင်မယားဒီကိုရောက်လာကြတော့သတင်းတပ်ပုံကြီးကိုပြပြီးဟိုတနေ့ကအဖြစ်ပြက်ကိုပြောပြမှာဒေသူကသားယောက်ချမ်းမန်းသိရတာဒါကြောင့်သားလည်းဒီမှာရှိနေတယ်ဆိုတာနဲ့သားတော်စိတ်ထိခိုက်နေသလားလို့မေးရင်တခြားကိုပြောချင်တဲ့အကြောင်းကလေးတွေကိုပြောရအောင်အခုသားစီကိုတန်းလာတာပဲသားဝမ်းသာလိုက်တာအကိုကြီးရဲ့သားကိုဒီလိုဂရုစိုက်ဖို့ရတာအခုသားဒုက္ခနဲ့တွေ့နေရပြီမယ်သားလူဖြစ်ကလေးကအခုတခါဝမ်းသာဆုံးမယ်မင်းဆက်ကျော်တဲ့ဒီမျက်ရည်လေတော့တောက်ပြောင်သောမျက်လုံးဖြင့်သဘောကောင်း၏စိတ်နှုနယ်လာသောကလေးငယ်ကဲ့သို့တကယ်ဝမ်းပန်းတသာပြောရင်ဒေါက်တာမင်းထင်နဲ့အနီးကပ်ဆုံးကလထိုင်သို့ဖြည့်ပြောင်းထား၏ဒေါက်တာမင်းထင်သည်ဣန္ဒြေယစွာပြော၏သားတကယ်ဝမ်းသာနိုင်မလားသားတို့မှသိတာနဲ့ကိုလာတယ်ဆိုတာထက်သားအတွက်ဝဲနေစကားပြုတ်ပြပြင်တခြားအကြောင်းလဲပါသေးတယ်။အဲဒါကဓာတ်ယောက်ျားနဲ့ဖြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးအမှန်တိုင်းဖြစ်စီမယ်ဆိုတဲ့မြင့်မြတ်တဲ့စိတ်ထားမျိုးကသားကမွေးပေးဖို့ဒီအမှုမှာသားဝင်လိုက်မယ်ဆိုရင်ဟိုအဖမ်းခံရတဲ့ပင်ကူကလေးလဲလွတ်သွားမယ်။မင်းဆက်ကျော်တဲ့ဒီရရမင်းတိန်မျက်နှာကိုနားမလဲသလိုကြည့်။ထို့နောက်တစ်ဖက်ဘေးရှိကလေးထိုင်ပေါ်ရှိမလုံးမရှက်ခတ်ရွတ်ရွတ်ထိုင်နေသောမင်းဝမ်းကိုစူးစမ်းသောမျက်လုံးဖြင့်ကြည့်ပြီးနောက်ရင်နာတမျိုးတမျိုးပြောင်းသွား၏အကိုကြီးမင်းထင်ပြောတဲ့စကားသားမလဲနားမလဲသေးဘူးတည်တဲ့သူကသားယောက်ချမ်းမန်းသိရလို့သားအတွက်စိတ်မကောင်းဖြစ်ပြီးသားစီကိုလာတွေ့တာတသက်မဟုတ်ဘူးအခြားကိစ္စတစ်ခုလည်းပါသေးတယ်ပေါ့ဟုတ်တယ်တည်တဲ့သူသားယောက်ချမ်းမန်းသိလို့သားအတွက်အားပေးအောင်လည်းပါတာပေါ့ပြီးတော့ယောက်ျားတယောက်လုံးအသေးခံရပါလေနဲ့မုံမြတ်တဲ့စိတ်ကိုဖော်ပြရင်အပန်းခံထားရတဲ့ပင်ကူအတွက်တရားလမ်းတိုင်းဖြစ်ဖို့ဆိုတဲ့စေနာမျိုးကိုသားကိုယ်တိုင်ကမွေးလာအောင်တိုက်တွန်းကျင်လို့လာတာပဲ။မင်းဆက်ကျော်တဲ့ဒီဒေါက်တာမင်းထင်နဲ့ကလထိုင်ချင်းရှင်ထိုင်နေရမှာဒေါက်တာမင်းထင်နဲ့ညနေချင်းဆိုင်ရှိသောကလထိုင်သို့ပြန်ရွှေ့၏။ထို့နောက်ဒေါက်တာမင်းထင်၏မျက်နှာကိုစူးစမ်းပြီးတော့တည်တည်ချာချာကြည့်၏။နေပါဦး။အခုကိုကြီးပြောတဲ့ဘဲသူအတွက်လဲ။ဟိုအပန်းခံထားရတဲ့ပင်ကူမအတွက်ပြောတာလား။ဒေါက်တာမင်းထင်ကရေးလေးစွာကောင်းညင်ပြ၏မင်းဆက်ကျော်သက်သည်ချက်ချင်းမျက်နှာမင်းညစ်သွား၏မင်းဆက်ကျော်သက်၏မျက်လုံးများသည်ချက်ချင်းတောက်ပြောင်လာ၏ဘာကြောင့်ဒီပင်ကူအရိုင်းမှအတွင်အကိုကြီးမင်းထင်ကဝင်ပြောရတာလဲအကိုကြီးမင်းထင်နဲ့ဒီပင်ကူမှဘယ်လိုများသက်ဆိုင်လို့လဲဘယ်လိုမှမသက်ဆိုင်ပါဘူးတရားသဖြင့်ဖြစ်စေခြင်းတဲ့အကြောင်းတစ်ခုပဲရှိတယ်မတရားသဖြင့်ဘေးကဩဇာအာဏာတွေဂုဏ်တွေဒဏ္ဍတွေဝိုင်းဝန်းဖိနှိပ်ကြတာနဲ့အကူညီမဲ့နေတဲ့လူတယောက်မှာအနာခံရမယ်ဆိုတာမဖြစ်ချင်ဘူးလေဒီပင်ကူမမှာအပြစ်မရှိဘူးလို့အကိုကြီးကဘယ်လိုသိသလဲလူတယောက်လုံးအသက်ခံရတဲ့ပင်ကူရိုင်းမဟာအပြစ်မရှိဘူးလားနေတယောက်လုံးသိခံရတာသားကတော့ဒီပင်ကူမလောက်အကိုကြီးကမတနာဘူးလားသားကိုကြော်ရီမပြောချင်ဘူးရှင်းလဲရှင်းမပြချင်ဘူးတိတဲ့လူကိုထိခိုက်လိုက်မယ်ကြော်တက်ကူလားအဲ့တော့ထိခိုက်မှဆိုရင်ထားပါတော့ကိစ္စမရှိပါဘူးကိစ္စရှိတာကလူတက်တဲ့ပင်ကူမတော့တနာတယ်လင်းအတိခံရတဲ့ထားကတော့မတနာဘူးအဲ့ဒါဘာကြောင့်လဲအဲ့ဒါကိုသိချင်တယ်မင်းဆက်ကျော်တဲ့ဒီ secret delay ကိုဖွင့်လျက် secret ကိုမင်းကြီးရဲ့တအားဖွာလိုက်ဒေါက်တာမင်းထင်ကမင်းဆက်ကျော်တဲ့မျက်နှာကိုယုံကြည်ဟုထင်ရသောအကြည့်မျိုးဖြင့်ခက်တဆိုင်ကြည့်လိုက်နောက်နောက်ညီတို့မှမပြောဘဲနေရာမှထား၏ကိုယ်တို့သွားရမယ်မင်းဆက်ကျော်တဲ့ဒီခက်တငိုင်းနေရမှာ secret ကိုတို့ချေလိုက်ထို့နောက်ချက်ချင်းရက်လိုက်သည်ဒါဖြင့်အကိုကြီးရဲ့အရင်မှပြေခံမှတွင်သားစီကအကူကြီးမတောင်းတော့ဘူးပေါ့
ဒေါက်တာမင်းထင်သည်ဖားဤမျက်နှာကိုအေးအေးဆက်ဆက်ပြောပြီးရှင်းရှင်းပြပြဆူဆိုင်ကြည့်တောင်းပီပီပဲကိုဖို့မကိုဖို့ဆိုတာထားသဘောပါအကယ်လို့ထားကမကိုဘူးဆိုပါတော့ဒါကတော့ထားကမကူညီရင်လေတန်းနိုင်သမျှတရားလမ်းမှန်အတိုင်းဖြစ်အောင်ကိုတို့ကစွမ်းကုန်ဝိုင်းဝန်းဆောင်ရွက်ပေးရမှာပေါ့အကိုကြီးတို့ဒီလိုဆောင်ရွက်တဲ့အခါမှာတစ်ဖက်ကတည်းလို့ကဒါတော့ရဲ့ဆိုပါသတိမထားမိဘူးလားကိုတိပါရဲ့လေအဲ့ဒါကြောင့်သားစီကိုလာပြောပြီးမဟုတ်လားဒါလည်းကို့အကြောင်းအေးလေမလိုပါဘူးဒါဖြင့်ကောင်းပြီအကိုကြီးကရေရိုးပြောင်းပြောင်းဒဲတို့မှကြိုက်တယ်ဆိုရယ်ဒါမှလည်းဒဲတို့ပဲပြောမယ်ဒီအမှုဟာဒါလည်းထဲမှာရှိတယ်ဒီအမျိုးမျိုးနဲ့ထားကြိုက်တယ်လို့လုပ်နိုင်တယ်အထူးသဖြင့်လောက်အောင်လို့ဖို့အတွက်ပိုသေးကြတယ်ဆိုတာအကိုကြီးအသိပဲအဲ့ဒီတော့အဲ့ဒီလိုလုပ်ပြီးရင်ဒါတောင်းတဲ့အဖို့ခပြီးမလားဒါကတော့သားစင်နာနဲ့လုံးမပြေးနိုင်ဘူးဆိုရင်တော့ပြေးရမှာပေါ့ကဲဒါပြင်သားအဖိုးကတောင်းမယ်အဲ့ဒီဘိန်ကူမလွတ်မယ်ဆိုရင်အကိုကြီးသားကိုလက်ထပ်ယူမလားဘိန်နဲ့လေဒေါ်ရမင်းထင်သည်မင်းဆက်ကြောင့်တဲ့မျက်နာကိုအလွန်ဆက်ဆုပ်စွာစူးစူးဆိုက်ဆိုက်ကြည့်နေ၏တောင်ပြကြီးစီဘက်သို့လှည့်၍ငိမ့်သက်စွာငေး၏လင်းအသက်ခံရပြီးနောက်တပတ်မှမပြည့်မီအတွင်ပြောလိုက်တော့မရတယောက်ဤစကားဤစကားမျိုးပြောသူကအဖိုးခဖြင့်မိမိကိုယ်ကိုလင်းစင်းသို့တွတ်သွင်းလိုက်ခြင်းဖြစ်၏။သို့သောဤမိမကကြောက်ပွေမိမကြီးယခင်ကလေးကလည်းအကျိတ်ခဲရှိခဲ့ဘူးသူဖြစ်၏။တောင်းတဲ့အချိန်မပြုတ်လုံနိုင်မှုဆိုပါကပစ္စည်းတဏအားဂုံသိမ့်အားအပေါင်းအဖော်လူတန်းစားပြက်များ၏အင်းအားကိုအသုံးပြုလျက်ရရဆက်ဆက်ပြုလုပ်ပေတော်မူ။အေးအဲ့ဒီလိုရှင်းရှင်းမေးတော့ကိုကြိုက်တယ်ကိုစဉ်းစားမယ်ကွာ။မဆောင်သားရင်အဲ့ဒီတိုင်းလိုက်နာပါမယ်လို့ကိုကတိပေးပါပဲမင်းဆက်ကျော်သိမျက်နာသည်ပို၍ညိုမဲလာ၏ဒေါက်တာမင်းထင်မျက်နာကိုစူးစူးဆိုက်ဆိုက်ကြည့်၏ဒါဒေါက်တာမင်းထင်ထားကိုတကယ်ပြောလိုက်တာပေါ့ကိုစကားတစ်ခုနဲ့ပြောတတ်တယ်ဆိုတာထားသိတယ်မဟုတ်လားကိုအမှုရဲ့အခြေအနေကိုလေ့လာမယ်ဝိုင်းဝန်းစင်ထားတဲ့အချက်လက်တွေအားလုံးဘယ်နည်းနဲ့မှတည်ခံကိုအပြစ်ကမလွတ်နိုင်အောင်သိခိုင်းလုံးသိကြရဲဆိုတာသိရရင်တဘက်ကဆေရဲ့ရာသရင်းနေ့နေ့လယ်12နာရီမှာတောင်းထားတဲ့ဂရီတိုင်းဒါကိုလက်ထပ်ပါမယ်ဆိုတာပူလာပြီးအကြောင်းကြားမယ်ဟုတ်လားမစ္စကျော်သက်သည်ဒါရမင်းထင်မျက်နာကိုကြည့်လေချောက်ကကအသက်ဖြင့်သရော်ရဲ့ရည်ဤဟုတ်လားတည်ပြီးဟုတ်ပါလားဒီလိုဆိုရင်တစ်သလုံးညင်းလာတဲ့ချောင်းလာတဲ့ဒါရမင်းထင်ကိုဒီကမိထားတင်ကလင်းအဖြစ်ပိုင်ရအောင်ပါဗောဒီမှာဒေါက်တာမင်းထင်ကြီးရဲ့ကျမပြောပြမယ်တနာယူကြော်သက်ဆွဲထုတ်လိုက်တယ်ဘင်းကမရဲ့အင်ကြီးထဲမှာဒီကလက်ဝတ်လက်စားတွေထဲရေခံကိုယ်တိုင်ကအပ်တဲ့ပစ္စည်းဖြစ်တဲ့ဓာတ်မှာတင်ထားရမယ်အဲ့ဒီအင်ကြီးဆုံးဟာတည်သွားတဲ့ကြော်သက်ရဲ့လက်ထက်ကဘင်းကသူကြီးတယောက်ယူလာတာဓာတ်ရောက်လို့ပစ္စည်းလက်ခံတော့မှအများရှိမှရှာပြီးတွေ့တာအဲ့ဒီနောက်ဘင်းကမကိုခေါ်ပြီးဒါနင်အင်ကြီးဆုတ်တာဟုတ်လားဟုတ်ပါတယ်ဆိုတော့ဝန်ခံကြောင်းလက်မရေးထိုးခိုင်းပြီးယူထားတယ်ရှင်ပြီးတော့ရန်ကုန်မှာရှိတဲ့ဆရာဝန်ရှိအောင်ကဒီပင်ကူမဟာငွေကြေးယူပြီးဟိုတယ်တကဟိုတယ်တူလိုက်ဖို့ပါကြောင်းတက်တည်ထွက်ကြမဲ့ပြင်ဒုနာပြုဆရာမ20လောက်ကလည်းဒီကောင်မအကျင့်စားလိုက်တာမကောင်းကြောင်းတက်တည်ထွက်ကြအောင်ပါကျမအဖေကကျမရဲ့ဝန်ကြီးရှင်နောက်ဆုံးလူရင်းကတော့ဒီမိမရှင်ဆရာမဟာကြော်တဲ့နဲ့တွေ့ကြပြီးကျော်သက်ယူသွားတဲ့ကျမလက်ဝလက်စားတွေတွေ့လို့အတင်းယူထားတဲ့ကျော်သက်ကလိုက်လူတာနဲ့ဓာတ်နဲ့ထူလိုက်တာပဲကဲသိပြီလားအဲ့ဒီတော့ဒေါက်တာကြီးကဒီဘိန်းကမအပြစ်ရမှာဆိုတာနဲ့မိထားတင့်ကိုယူရတော့မယ်ဆိုပါတော့မိထားတင့်ရဲ့လင်းကျော်သက်ကတော့ဒီဘိန်းကမအတွက်နဲ့အသက်နဲ့လဲပြီးတနာယူသွားတယ်မိထားတင့်ကတစ်သလုံးချစ်လျာဘက်ပါနဲ့မိထားတင့်ကိုအချင်းပေါက်ပြီးမျက်စိဇဝေမွေးဆူလာခဲ့တယ်ဒေါက်တာမင်းထင်ကြီးကတော့ဘင်းကူမတေးမှဆွရနဲ့တစ်သက်လုံးစိတ်ဆင်းရဲခံပြီးမိထားတင့်ကိုယူထားအောင်မင်းတဲ့လေဘင်းကူမကိုဆွဲမဲ့နေကြပါလားဒါလောက်ယောက်ျားတွေဆွဲမဲ့ကြကြိုက်ကြတဲ့ဘင်းကူမကြော်သက်တေးတယ်လို့မတေးသေးအောင်တတ်မယ်ဘာပေးယူမှလည်းမလုပ်လို့ဘူးနောက်ကိုဒီဘင်းကူမနဲ့ပတ်သက်ပြီးဘယ်တော့မှထားတင့်ကိုလာမတွေ့နဲ့နောက်ကိုဘယ်တော့မှထားတင့်ကိုလာမတွေ့နဲ့မင်းစကြောတဲ့ဒီရုတ်တုတ်တလို့အတန်ကုန်အော်ဟိဒိမာပေါ်မှာလိမ္မော်ပင်ပေါ်မှာအာရသောအော်အော်ငတ်တန်လေးဒီမင်းစကြောတဲ့ဤအော်တန်ကြောင့်ထိတ်လန့်အတန်တိတ်သွား၏
အကိုကြီးလောကမှာဖျားဆိုတာတကယ်ရှိသလားရင်ဘာကြောင့်လဲဝါဘာရီရှောက်ပြောနေရလဲဝါစဉ်းစားကြည့်တယ်ဝါနေရမယ့်အချိန်ကနည်းနည်းလေးပဲကျန်တော့တယ်မဟုတ်လားအဲ့ဒီတော့မသိခင်အားရှိတိုင်းဝါရှောက်တွေ့တယ်ဝါလေးတကားမှာသူတို့ဘောက်ကိုမနာလို့ဝန်တိုစိတ်မရှိခဲ့ဘူးဝါအမြဲတမ်းလူတိုင်းကိုကျင်နာတယ်တနာတယ်ပြုစုတယ်ဝါအပေါ်ကြတော့အကိုကြီးနဲ့မင်းဝမ်းကလွယ်ပြီးဘယ်သူမှစေတနာမထားဘူးအဲဒီတော့ကောင်းတာလုပ်ရင်ကောင်းကျိုးဖြစ်ထွန်းတယ်ကောင်းအောင်ဖန်တီးပေးနိုင်တယ်ဆိုတော့ဖရာတွေရဲ့စကားဟာမှန်မာတော့မလားဟိုးဝါကလည်းကိုတို့ကောင်းအောင်လုပ်နေကြတယ်ဆိုတော့ကိုတို့ကောင်းကျိုးရမှာပေါ့ကိုကကောင်းအောင်ဖရာတွေကဖန်ဆင်းပေးအောင်လုပ်နေကြတာမှမဟုတ်ပဲကွယ်ကိုတို့မရကျင်နေပါစီတခြားလူတွေကောင်းရင်ပြီးရောဆိုတော့စေတနာတွေနဲ့လုပ်နေကြတာပဲမဟုတ်လားကွာကိုတို့မတရားဖြစ်ခံရတာအမှန်တရားအမှားဖြစ်ခံရတာဖျားနဲ့မဆိုင်ပါဘူးလူနေမှုစနစ်နဲ့သာဆိုင်တာပါအကိုကြီးရေဝါလေးအကိုကြီးနဲ့နေပြီးဒီအကြောင်းတွေကိုဝါနားလည်လာသည့်အထိနားထောင်ကျင်လိုက်တာအေးပါလေးမဖြစ်နိုင်တာပဲအေးဟုတ်တယ်မဖြစ်နိုင်တာပဲဒေါက်တာမင်းထိန်နဲ့အဝါတို့ဒီစကားဆက်မပြောကြတော့ပဲကိုကောင်ငိုင်းဆိုင်ချလျက်ခਿੱတငိမ့်သက်သွား၏အကိုကြီးအင်းဘာနောက်တစ်ခုတွေးမိသေးတယ်ဝါကိုကျော်တက်ကိုချစ်နေတော့ကဥပိုလ်လောင်လောင်ချစ်ခဲ့မိတယ်သူဟာဝါရဲ့ပထမအချစ်ပဲဒါပေမဲ့သူ့ကိုဝါမိကိုညှိလိုက်တကယ်တော့သူမသေးခင်တည်းကမုန်းသွားခဲ့တယ်ဝါကလည်းဓာရီပြီးခဲ့ပြီမဟုတ်လားဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ဝါပြောချင်တာရှိလို့ပါလေဘာပြောကြည့်လို့လဲဝါအကိုကြီးကိုချစ်တယ်ဝါရဲ့အတန်ဒီအလွန်တိုးတိတ်လွန်လာ၏ထို့နောက်မျက်လွန်ချနေသောဒေါက်တာမင်းထင်ကိုမျက်ရည်ရှုံးလဲသောမျက်လုံးကြီးများဖြင့်မျက်လွန်ပင်လျက်ကြည့်မိ၏အခုဝါအကိုကြီးကိုချစ်တာကအသေးလေးမှအေးပြီးရင်းတဖိုးဖိုးနဲ့သစိမ့်စိမ့်ချစ်တာအေးကိုလေလောကမှာမိမဆိုလို့ဝါကြောက်ထဲပဲစိတ်ဝင်စားခဲ့ဘူးတဲ့တော်ပြီအကိုကြီးအဲ့ဒီလိုပြောရင်ဝါကျင်းနေပြီဝါပြေပြေကြီးသေတော့မှာပဲအကိုကြီးဝါလက်ကိုဆုပ်ထားပါလားဒေါက်တာမင်းတင်ဒီတန်တိုင်းသားမှာထိုးပေးသောဝါဤလက်ချောင်းပြည့်ပြည့်ကြီးများကိုဆုပ်ကန်ထား၏မြောင်သားတို့ဥကောင်းသည်ဆုပ်ကန်ထားသောလက်နှစ်ဖက်ကိုငုံလျင်စူးဆိုင်ကြည့်နေကြ၏အဝါသည်မိမိလက်ကိုတပြည့်ပြည့်မိမိဘက်သို့ဆွဲယူကာဒေါက်တာမင်းထင်၏လက်သည်ဝါဤလက်ကိုဆော့ကင်လဲပါလာ၏ဝါဤမျက်လုံးမှမျက်ရည်ပေါက်တို့သည်ဆော့ကင်ထားသောလက်နှစ်ဖက်ပေါ်သို့ကျ၏ဒေါက်တာမင်းထင်သည်ဓာစီချင်းမပြုဘဲသားငယ်၏အလိုကိုလိုက်သည့်ဟခင်၏မျက်နှာမျိုးဖြင့်အိတ်အိတ်ဆိတ်ဆိတ်ရှိနေ၏အဝါသည်ဒေါက်တာမင်းထင်၏လက်ကိုမိမိလက်နှစ်ဖက်ဖြင့်ဒီယုတ္တရာကင်လဲနမ်းရှို့၏ထို့နောက်ပင်သက်မောလိုက်ပြီနော်အလကားဒါလည်းမဖြစ်နိုင်တော့ဘူးဝါစိတ်ကူးရင်နေရပဲအဝါသည်မိမိဘာသာမိမိပြောသလိုပြောရင်မျက်ရည်များကိုတုပ်၏ထို့နောက်အတင်းဟန်လို့လေဒေါ်ရာမင်းထင်၏မျက်နှာကိုကြည့်၍ခဲကနေရည်၏အဝါတို့လူမျိုးတွေကိုတိုးတက်အောင်အတိတရားရရှိလောက်အကိုကြီးတကယ်ပြုပြင်ပေးရမယ်နော်အေးပါအဝါရင်ကိုအဝါကိုဂတိပေးထားတယ်မဟုတ်လားဒီနေ့ဝါအမှုတကယ်စီရင်ချက်ချမှာပဲနော်ဟုတ်တယ်ဒီနေ့စီရင်ချက်ချမယ်လို့ကြားတာပဲဒါပေမဲ့ဝါကိုအယူခံဝင်ပေးဦးမယ်တိလားဝါမင်းဝမ်းကိုခေါ်လိုက်တော့မယ်နော်အကိုကြီးနဲ့ဝါစကားပြောပါစေဆိုပြီးသူခင်များစောင့်နေရရှာတာသူလာကျင်းနေပြီအေးအေးခေါ်လေအဝါကိုတရားရုံးသို့ထုတ်လာနိုင်ရေခမ်းများထားသည့်အခန်းငယ်တစ်ခုရှိမှာဒေါက်တာမင်းထင်နဲ့မင်းဝမ်းတို့လာရောက်တွေ့ဆုံနေကြခြင်းဖြစ်မြဝန်သည်အဝါနှင့်မိမိတို့တောင်မြေမော်ကြီးကလူကြီးစကားပြောနိုင်ရန်တမင်ဆောင်ပေးနေကြဖြစ်ဒီလိုပဲမှငွေနှင့်ကြင်းနှင့်တကောအာရာနှင့်အစွမ်းကုန်ပြိနေထားသည့်ဖြစ်ရကယုတ်ကြီးအညိုညင်ခံလိုက်ရရှာသောဒေါက်တာမင်းထင်တို့အဖို့ဤခွင့်ရည်သည်အစွမ်းကုန်ဖြစ်၏ဒေါက်တာမင်းထင်သည်၎င်းအဝါသည်၎င်းမြဝန်သည်၎င်းဤမြရုပ်မှညဉ့်ညမ်းသူတို့၏နှိမ့်ဆက်မှုသည်ဤဆုံးရန်အတွက်ယနေ့နောက်ဆုံးသို့ရောက်လေပြီဟုသတ်မှတ်ထား၏။သုံးယောက်သားတို့သည်မိမိအတွင်းနှင့်မိမိငြိမ်သက်နေကြပြီ။လူစဉ်ပလိယာရှိကြသူတို့သည်ဒေါက်တာမင်းထင်အားခਿੱတလာပါရန်နားရောက်ခေါ်ငင်၏။
ยาดูจีน้าเนี่ยแค่ไหนตัวเวนตัวดีเนี่ยไม่มีอาไม่ที่ดีจีนี่ตัวไม่ใช่จอดได้กูตุยอายตัวเมื่อจอดได้ยี่นาทีเช่นยี่ตัวอีเป็นอะไรกูยิ่งไม่ถึงหนูตัวเลยเสียงยี่นี่จะได้เทมายเราไม่ถึงอารมณ์อามาไม่เบี้ยวเมื่อจอดได้เล็บยาดีก็เลยทายได้เวนทายเมื่อจอดได้ดีเราไม่ถึงลูกชายตัวหลานดีกูยี่ตามมาแค่ไล่บ้านจี ถ้าเบี้ยวลูลูยาวลาเบียนเลยอากูจีไม่เจอตบจูไม่สวยยังงับยอดทารายได้อากูจีตีแค่มาโก้เวลูจูลูสยามเองยอดทารายได้เป็นไหนเลยเราไม่เจอก็เราเนี่ยมาลูเวยิ่งแต่นี้แต่เนี่ยชิลช่ารองอยู่ในบีมาไม่ใช่จอดได้เมียนาโก้แต่เช็ดเลยจีอายแล้วเธอยังไม่สร้างเช็ดเช็ดแล้วเธอยังมาละตาบอกเช็ดเช็ดมาพี่มาบอก เอาไม่เลยเราไม่เห็นดีเป็นแต่ชาติในตัวอีสิ่งสัมผัสเลยนี่อามาทายไม่ใช่จอดได้ดีเราไม่เห็นเลยกูเผชิญอะไรปีบ่าววันเจ้าเมียลงกษัตริย์บินเอาไม่รู้ไม่ใช่ชินีโตเจ้าดาวกูจีบยังถ้ากูจีไม่เห็นกูจะเกิดอุบัติเหตุอะไรก็เช็ดได้สระเดี๋ยวนี้ละกูจะเรียนไม่เป็นจะมุท้าถ้าเราลุ้นจะตีลงกูยังจีไม่ชิบกูจี ดูด้านสุรากาเลยลุยว่าเป็นสาวยาวนี่ปูนี่อุตส่าห์พิสูจน์กูเพลย์ไม่สวยลูกสุราฮาลุยจีว่าเป็นเอเชสุรากาโรเป็นมาเลยจะบ้าบุเราไม่เห็นดีไม่ใช่จอดได้สักสองเดือนที่ยาสาวนี่บีมาเนื้อเวสเวทเท่าไรช่วงนี้ด้วยที่จะทำยังเชิงกูเห็นแต่ที่เป็นสาวจานในจอดเลยยาอย่างว่ายาเชิงเป็นไรดียาเชิงนี่ดูยาวจอดก้า เราด้านนี้อวารุปุเอออาทิตย์ยาดอพิจิตรเนี่ยจงยัยยาดูจีบยาวเลยจ้าอวารุยอเมโกเซเลสซิซิยามีที่อาดูจีก้าอามาบีด้วยพระมาอุโซเซเชที่อาดูจีพีแค่อยู่ยาชิดอเวลโนโตทาเดพิเลยเวลโนโตทาเดมิมิโกรันเตเดพีเนลกาเกลูพีเนลกาอาบาชิดอมิมิเลียวจ้าอัตตะขันยาดิอเมโกเคงโอพระมาอุโซพระมาอุโซซินเซอพีเซซี ที่เจ้ามาสัมผัสเจ้ามิชิเมื่อกลิ่นเดียวดีมิมิยันเป็นเนี่ยเชื่อกูการกวนนายกุศลจ้าอีพี่มัวเป็นลงจุดเสือหูเพี้ยอวัดดีอารมณ์วันเมื่อสัปดาห์ที่นี้เมื่อวันดีเบียร์แค่โลทายาเชงเงยเดินดูอวัดกูยิ่งเผาหุ่ยยิ่งเราทำไม่ได้ดีมิมิเบียร์เนี่ยอีพี่มัวมึงกูยิ่งแต่สว่างยิ่งจีเราทำไม่ได้ยังไงนะเด็กเลี้ยงไม่ได้จ่ายดีบุหุ่ยจุ้ยวันนี้ ไม่เป็นเรื่องนี้เอาดียังร้องเงี้ยกลิ่นยาเปลี่ยนเกิดดูเราไม่เห็นเสียดูอันนี้ยาวไหลโดยเฉพาะเราไม่เห็นดียาดูจีโรยน้าเนี่ยอาการว่ามาเสียดีเลยเปลี่ยนตั้งแต่เดียวกูขอไล่บิดเกิดดูไม่ใช่จอดดอกกับพี่เจ้าหนุ่มสาวก็ยาวอีไม่เกลียดยาดูดีมิมิดูอ่ะเล่นยาไม่จีเวนก็ความต่อตีอ่ะเราไม่เห็นกูแต่ดองเงี้ยเจ้าเงี้ย กูจีแต่เนี่ยดูว่าดีเราไม่เห็นน่าดูยี่ไรไรยาดูจีตัวร้านเดนี่ไม่มีเสียงอะไรเลยเนาะเราไม่เห็นกูจีบีเนาะจ่อแล้วเธอสาจูสายสีที่กูเล่นไปไหนเราไม่เห็นดีสายสีกูอยู่ไปเนี่ยบางไอ้สายพี่ไงนี่คนจีนเลยเราไม่เห็นดีแต่ไม่ใช่ดีสายอยู่เกิดดูสายสีกูคนจีไรสายสีเรามาโอเค แล้วเจ้าตัวสาวเจ้าชอบสุดที่สายอยู่ตรงนี้ชอบน้องเรามีอะไรก็ตีเนี่ยเรามีอะไรสุดกุ้งชอบน้องเราได้ไม่เที่ยวเนี่ยเอาว่าขอส่วนขอแนะนำวิดูมิงลาเลยสองมาพูดพิจารณาดีเป็นกูมีดามีดามีรู้จักอยู่ได้เอาจูบันไหนมาสิเราได้ไม่เที่ยวเนี่ยไม่รู้อะไรจีเลยสิอยากดูจีตัวร้านเดนี่เนี่ยยิ่งมีพงเลยตัวมีรู้เชื่อใจตัวอับยู มิมิเช่นไอ้สิ่งตัวลูกอารมณ์ลูกก็จีเลยอาการด้วยมาทักความตัวอีแค่ว่าตัวยาวเลยเราไม่เห็นสิ่งตัวยังเลยจีบยังอากูจีไม่เห็นอาจจะสุราโกก้าจีว่าเราไม่บุโกก้าปีมาอนาคตมาเช่นเราทำได้ดีลูกอารมณ์ก็ไม่ใช่จีเนมาเป็นอาการเป็นตัวยาวยี่ยาวเกิดตัวอีสกายอย่างเดียวมาผู้ต้องเลยดีอาจจะเช่นนั้นดูดีตัวก็สุจ้า วันยาวไปเพียงอีอารมณ์เมย์น่าเสียงบีเกอร์ที่สุดจะมาเกี่ยงจนอริย์น่าหาบีเพื่อจะมุ่งสาวที่มาเวพิสงตัวบาบี
စင်ဒဇိုင်နားစင်အားပေးခဲ့ကြတဲ့တယောက်ချင်းစီကိုလေးလေးစားစားကျေးဇူးတင်ကြောင်းပြောကြရင်ကျွန်တော်ရဲ့ဖတ်ကြားမှုကိုဒီမှာပဲကျန်နာခွင့်ပြုပါခင်ဗျာ။